Hello စန္ဒီကိုရတာကောင်းကဝိုင်းဖောက်ကူလာပါဒီနေ့ကျွန်တော်တို့ switch statement အကြောင်းသင်ကြားပေးမယ်ရှင်းမှာတော့ကျွန်တော် if statement တွေကိုသင်ကြားခဲ့ရတယ် switch statement နဲ့ if statement နဲ့ဘာကွာလဲဆိုရင်ပြောတာ okay လက်တွေ့လောက်ကြာမယ်နော်အာတထုအချိန်နေတယ်မှာခင်ဗျားတို့ if statement ကိုသုံးရင်ရေးရမယ် data တွေကအများကြီးပဲဗျအဲ့လိုမသုံးရင်လို့ကျွန်တော်တို့ switch statement ကိုသုံးလိုက်တာ switch statement ရဲ့အတကြကဘာလဲဆိုတော့data ရေးရတာနေတယ်အဲ့လိုပဲ program run တဲ့အခါကျရင်ပို့ပြီးလှည့်ပြန်တယ်ဘာလို့ပို့ပြီးလှည့်ပြန်လဲဆိုတော့သူမှ break ဆိုတာပါတယ် break ဆိုတဲ့ method တစ်ခုပါတယ် break ကအခြေအနေမှန်တာလိုက်ရက်ထည့်လိုက်တယ်စက်ပြီးမ run တော့ဘူးအဲ့တော့ကျွန်တော် if statement ကိုအခုလောလောဆယ် switch statement ကိုလေ့လာကြမယ်အရင်ဆုံး if နဲ့ကြွားကြည့်ဥပမာကျွန်တော် program တစ်ခုရေးရမယ်အဲ့ program ကတစ်နှစ်ကနေ10နှစ်ထိကလေး10ရောက်ကလေးတွေကိုအပြည့်ထုတ်ပေးဖို့နော်ဥပမာတစ်နှစ်တမားကလာတယ်ဆိုရင်ကျွန်တော်တို့ကအခန်း1ကိုသွားလို့ပြောမယ်နှစ်နှစ်တမားလာတယ်ဆိုရင်အခန်း1ကိုသွားလို့ပြောမယ်သုံးနှစ်တမားလာရဆိုအခန်းသုံးအောင်သွားလို့ပြောမယ်ဒါကို if statement နဲ့ရေးရင်မရဘူးလားရတယ် okay get ဒီမှာသွားပြမယ်နော် age နော်ဒီမှာ variable တိစောက်ထားရတာ integer type integer data type age is equal 1 variable တမော1ဒါမှမဟုတ်ပြန်ပြောင်းမယ်ဆိုတော့ဒီမှာ if age အသက်ဟာ exactly is equal to 1 clear အသက်ဟာအာ big လို့ထည့်လိုက်မယ်ဒီမှာ age လို့ထည့်မယ် b b 1baby look why at that exactly is equal to 1တကယ်တစ်နှစ်ဖြစ်နေခဲ့မယ်ဆိုရင်အဲကျွန်တော်တို့ပြောကြတယ် why at that ကတစ်နှစ်ဖြစ်နေမယ်ဆိုရင်ကျွန်တော်တို့ဒီအဖြေကိုထုတ်ပေးမယ် as while dm system dot out dot bin the print line go to our rom 1အခန်းတစ်ကိုသွားပါနော်ဒီအဖြေကိုထုတ်ပေးမယ်အာဒါမှမဟုတ်ပဲနှစ်နှစ်ဖြစ်နေမယ်ဆိုရင်ရောကျွန်တော်နောက်တဲ့အဖြေတစ်ခုကိုထုတ်ပြရမယ်နှစ်နှစ်ဆိုရင် if y is equal to exactly is equal to 2 clear အသက်ဟာနှစ်နှစ်ဖြစ်ကောင်းလေးအသက်နှစ်နှစ်ဖြစ်နေမယ်ဆိုရင် go to rom 2အခန်းနံပါတ်နှစ်ကိုသွားကဲနောက်တစ်ခုကောင်းလေးအသက်ဟာသုံးနှစ်ဖြစ်နေခဲ့မယ်ဆိုရင် go to rom 3အဲ့လိုနဲ့ရေးသွားမှာကျွန်တော်ဘယ်နှခုထိရေးရမလဲ10ခုထိရေးရမယ် if y is equal exactly is equal to 3 exactly is equal to 4 exactly is equal to 5 6 7 8ဆိုပြီးတော့ if statement say if statement 10ခုရေးရမယ်ဒါမျိုးကျွန်တော်မလုပ်ချင်ဘူးအဖြေတော့ရတယ်မှန်တယ်ဒါပေမဲ့ဒါအသိပြီးတော့ပေးရှင်ရေးရှင်လုံးအားကြီးတယ်အဲ့လိုမလုပ်ချင်တဲ့အတွက်ကြောင့်ဒီတစ်ခုပြောင်းမယ်အဲ့ဒီက switch statement switch statement ကိုတိစောက်မယ်ဆိုရင် s အသေးအသေး s w i t c h switch product c ပြန် open curly bracket close curly bracket okay ဒီထဲမှာအားလုံးကျွန်တော်ရေးလို့ရပြီ switch statement ကိုတိစောက်ပုံက if အတိုင်းပဲswitch ကိုရေးတယ်ပြီးတော့ product c ထည့်တယ်ပြီးရင် curly bracket အဖွင့်ပိတ်ထည့်တယ်เนาะပြီးရင်ဒီမှာရေးမှာ CSE case 1 case 1ဒီမှာကျွန်တော် condition အခြေအနေကိုသတ်မှတ်အောင်မှာအခြေအနေက why အခြေအနေက why เนาะ why ကိုစက်တက်မှာဒီ why အကယ်၍ why ရဲ့အသက်ကတစ်ဖြစ်နေတဲ့အခြေအနေမှာဆိုရင်ကျွန်တော်ဒီအဖြေကိုထုတ်ပေးမယ် sysdm system.out. argument တစ်ခုတည်းထားမယ် case 1ရင်တော့မှာ semi column မဟုတ်ဘူးเนาะကျွန်တော် column လေးပဲဝတ်ဆက်နှလုံးပေါက်လေးပဲเนาะ column လေးပဲ semi column မဟုတ်ဘူးတကယ်လို့အကယ်၍ why ရဲ့အတက်ကတစ်ဖြစ်နေတဲ့အခြေအနေမှာဆိုရင် system out print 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 line go to our wrong one အဲ့ဒီဖြူထုတ်ပေးမယ်အဲ့ဒီ why အတက်ကတကယ်တစ်ဖြစ်နေခဲ့ရဆိုရင်ကျွန်တော်တို့ break statement က brea break break တယောက်ဖက်စတဲ့မှာလေအရင်ဆုံးအဲ့တယောက်ကတစ်ဖြစ်နေတဲ့တစ်နှစ်ဖြစ်နေခဲ့ရဆိုရင်ကျွန်တော် break လုပ်ရမယ် program ကို set မ run တော့ဘူးဒါမှမဟုတ်တစ်မဟုတ်ခဲ့တယောက်ထမဟုတ်တစ်နှစ်မဟုတ်ခဲ့ဆိုကျွန်တော် case 2ကိုသွားမယ် case 2ကအသက်နှစ်နှစ်ပေါ့နော် case 2ဆိုအကယ်၍ why အတက်ကနှစ်နှစ်ဖြစ်နေတဲ့အခြေအနေမှာဆိုရင်ကျွန်တော်တို့နောက်ထပ် go to round 2ဆိုတဲ့go to rom 2ဆိုတဲ့အဖြေကိုထုတ်ပေးမယ် go to rom 2နှစ်ဆိုတဲ့အခြေအနေကိုထုတ်ပေးမယ်ပြီးရင်အဲ့ဒါမှန်သွားပြီဆိုရင်ကျွန်တော် break လုပ်လိုက်မယ် program ကို set မ run တော့ဘူး break break ဒါမှမဟုတ်သုံးဖြစ်နေခဲ့ရင်ကျွန်တော်တို့ case 3နဲ့သွားမယ်ဟော okay case 3နဲ့သွားမယ် go to rom 3အခန်းနံပါတ်3ကိုသွားခိုင်းမယ် break okay တင်းနေတော့ငါ၆ခုပြောတာခုကျွန်တော် program run ကြည့်လိုက်မယ်ဘာအဖြေထွက်လဲလို့သိအောင်လို့ဒီမှာအမှားတစ်ခုပေါ်နေတယ် s လုံးကျန်ခဲ့လို့ s ကအကြီးဖြစ်ရမယ်ဒီမှာလည်း s လုံးကျန်ခဲ့တယ် s ကအကြီးဖြစ်ရမယ် okay run ကြည့်လိုက်မယ် y ရဲ့ age ကကျွန်တော်တစ်လို့တတ်မှတ်ထားပြီအဲ့တော့ switch y ရဲ့အသက်က
ติสูดะฉีนี่มาผิดแก่มั้ยส่วนทุ่มแม่ผีโทวีเลยเนี่ย1go to round 1แค่นั้นมาติกูตั้วบาลูนี่มาย้ายท่าได้โอเคบะมิโลเลย1ติกะได้โอเค2ส่วนจารย์2ส่วนแล้วผีอินเทศิบีดานายาตัวจารย์โปรแกรมเมอร์เลยจารย์ผิดลานะในฉีนี่อาลองโปรแกรมเมอร์เลยจารย์ผิดลานะในฉีนี่อาลองตัวอผีตบูจารย์ซีเซนน่ะโอเค go to round 2โอเคไอ้กันนี่ပြီးတော့ run time ที่ကျွန်တော်သွားလိုက်မယ်case stand ที่ကျွန်တော်ရေးရမယ်เนาะအခု case stand ที่ရောက်ပြီးပြထားတယ်ပေါ့ကျွန်တော်မရေးကျင်တော့ဘူးဒါအများလုံးလို့โอเคဒီမှာသူမှာ default program တကယ်ဒီမှာကျွန်တော်တစ်ကနေ30 ठी ပဲအစင်တစ်ပြင်လာတာအသက်တစ်ကနေ30 ठी ဝင်လာတာတစ်ခါလေးကြောင်တောင်တောင်နဲ့71 ठी 15 ठी 30 ठी 60 ठी ဝင်လာတာလည်းရှိမယ်တုံရ ठी ဝင်လာတာလည်းရှိမယ်မှားနေတယ်လို့ကအဲ့လိုအချိန်နေမှာဆိုကျွန်တော်ဒီ default ကို default ဆိုတဲ့အဖြေကိုထုတ်ကြမယ်တစ်ခါလေး default defaultdefault ရဲ့တဘောကဘာလို့မအောင် default ကကြတော့ကျွန်တော်တက်မှတ်ထားတဲ့ကျွန်တော်တို့တူတင်ရေးထားတဲ့အဖြေတင်နဲ့မကိုက်ညီတဲ့မိကုန်းတစ်ခုဟိုတန်ဖိုးတွေဝင်လာခဲ့မှာဆိုရင်ကျွန်တော်တို့ကကျူတင်1အတွက်လဲတန်ဖိုးအတွက်1အသက်တစ်နှစ်ဖြစ်ရင်တန်ဖိုးအတွက်လဲကျွန်တော်တိဆောက်ထားပြီးနှစ်နှစ်ဖြစ်ရင်အတွက်လဲကျွန်တော်3နှစ်ဖြစ်ရင်အတွက်လဲတိဆောက်ထားပြီးကျွန်တော်တိဆောက်ထားတဲ့တန်ဖိုးတွေနဲ့မတူညီတဲ့အခြေအနေမှာရှိတဲ့တန်ဖိုးတွေဝင်လာမှာဆိုရင်ကျွန်တော်တို့ဖိတ်အဖြေကိုထုတ်ပေးမယ် sysdn.out.phi.line no room for you no room for ya okayအဲ့တော့ခံမရှိဘူးပြီးရင် break b r e a k break break တော့မတော့ဆင်ပြီးကုန်လားခဲ့ရတယ်โอเคအခုဒီမှာကြည့်ကျွန်တော်နှစ်ဆိုရင်တော့အဖြေရှိရလေဒီအဖြေကိုထုတ်ပေးလိမ့်မယ်เนาะဒါပေမဲ့အခုကျွန်တော်ဒီမှာတရထားလိုက်တုံညလို့ထည့်လိုက်တုံညဆိုကျွန်တော်တို့မှာအဖြေမရှိတော့ဘူးမပုံနဲ့ကျွန်တော်တို့က programmer တွေဖြစ်တဲ့အတွက်ကျူတင်စီစဉ်ပြီးသားကျွန်တော်တို့မရေးထားတဲ့အဲကျူတင်မရေးထားတဲ့အဖြေဖြစ်လာရင်ဟဲ့အဖြေကိုထုတ်ပေးဖြစ်မယ် run လို့ run ကြည့်လိုက်တော့ run for you ခဏတော့ခင်ဗျရှိဘူးโอเคကဲထားလိုက်ပါတော့ကျွန်တော်တို့ဒီကတစ်ကနေ3ထီပဲရေးထားတယ်သူကအသက်65နဲ့တမလာလိုက်တယ်ကွာโอเคငယ်မှုပြန်လေးလို့ပေါ့โอเค run လိုက်မယ် run လိုက် no run for you ဟုတ်တယ်ကျွန်တော်အစီအစဉ်ကျွန်တော်တို့အဖြေထုတ်ပေးတာတစ်နှစ်သုံးပဲအဖြေထုတ်ပေးတာအဲ့တဲ့ပေါ်လာတဲ့နံပါတ်တွေကဏ္ဍတွေပေါ်လာရင်ကျွန်တော်က no run for you ပဲဆိုတဲ့အဖြေကိုပဲ default ဖြစ်ထုတ်ဦးမယ်ကဏ္ဍပုံကတော့ကဏ္ဍနှိမ်သွားတော့ -2 တွေ -10 တွေဝင်လာလား0ဝင်လာလားအဲ့ဒီအဖြေကိုထုတ်ပေးမယ်ကျွန်တော်တို့โอเคဒါတော့ switch statement ကိုတိဆောင်နေပြီ if statement ထက်ရေးရတာတူတယ်ပြီးတော့ program အတွက်အလုံးလို့ရတာပုံပြီးတက်တော့တက်တာဖြစ်ရဥပမာဆိုကြပါစို့ why အတက်က tip ဖြစ်နေကြ tip ဖြစ်နေကျွန်တော်တို့ run လိုက်တဲ့ program run လိုက်တော့ဒီမှာ tip မှာလည်းလာတွေ့ရအဖြစ်ဘူးအဲ့တော့ဒီနှစ်တွေသုံးနေကိုသူကဆက်မသွားတော့ break ဆိုပြီးတော့နားလိုက်တဲ့ program ကို run ပြီးတော့အဖြစ်ကိုထုတ်ပေးလိုက် if statement ကိုမရအောင်တခုမှန်ပြီဆိုလည်း channel ဥစားရင်မှန်အောင်လားဆိုပြီးဆက်ပြီးစမ်းတက်ဒါဆိုရင်ကျွန်တော်တို့ program က run အချိန်ကြာတယ်ကွန်ပျူတာပြတ်မယ်โอเคကဲswitch statement ပြန်ပြောမယ် switch statement ဒီဆောက်ပုံဘာမှမခက်ဘူး switch ဒီမှာပြီးတော့ parenthesis ပါမယ် if parenthesis ထဲမှာကျွန်တော်တို့ variable ကိုထည့်မယ် variable ကိုတန်ဖိုးယူသွားမတတ်မဲ့ if statement မဟုတ်တော့ is equal to တွေပါရဲသွားမလုပ်နဲ့ variable ပဲထည့်ရမယ်နောက်မှသူ့ရဲ့တန်ဖိုးကိုဒီမှာလာပြီးတော့တတ်မှတ်ပေးရ why ရဲ့အတက်က case အခြေအနေမှာဖြစ်ခဲ့မယ်ဆိုရင်တက်တစ်နှစ်ဆိုတဲ့အခြေအနေမှာဖြစ်ခဲ့မယ်ဆိုရင်ဟာဒီအဖြစ်ရောအော်နောက်အစစ်တစ်ချက်ပြန်ပြီး why ရဲ့အတက်က case အခြေအနေမှာဖြစ်ခဲ့မယ်ဆိုရင်နှစ်နှစ်ဆိုရဲနှစ်နှစ်ဆိုရဲအခြေအနေမှာဖြစ်ခဲ့မှာမှာအစစ်တက်ဖြစ်โอเคဒါလည်းမခက်ပါဘူးပြတခြားရေးလေးလာရင်ပို့ပြလောက်မှာလေးလာလို့ကောင်းလေးတယ်အဲ့တခုအသာချက်ရှိတာဒီ programming ဘာသာရမှာရှိတဲ့အခြေခံအချက်လက်တွေကိုနားလည်သွားရဆိုကျွန်တော် java script တို့ go read တို့ php တို့ ajax တို့ action script တို့ဆိုတာ easy going ဖြစ်သွားတယ်ဒါဟာလိုရမြန်မာလေးလာ web based programming ပြောင်းမှာဆိုကျွန်တော်ဆရာကြီးပဲโอเคဒီနေ့ဒီလောက်ပဲနေတယ်တင်ခဲ့တာကျွန်တော်ဒီနေ့java programming သင်ခဲ့တာ5ခုလောက်လုပ်လိုက်။ဒါတော့ယုံမှာမဟုတ်ဘူးပြ။ကွန်ပျူတာသိပ်မကောင်းလို့လားမသိဘူး။သူက CPU အားနည်းလို့ထင်တယ်နော်။သင်ခဲ့တာတခုလောက်2နာရီလောက်ကြာတယ်။အခုကျွန်တော်ကသင်ခဲ့တာလုပ်တယ်။လုပ်ပြီးသင်ခဲ့တာလုပ်တာမကြောက်ဘူး။10မိနစ်15မိနစ်ပဲ။သင်ခဲ့တာလုပ်ပြီးသွားရင် convert လုပ်ရတယ်ပြ။ကျွန်တော်အခုလုပ်တဲ့screen recorder က Camtasia သူက format မတူတဲ့ style နဲ့ပေါ်လာတာပြ။သူ့ကို format ပြောင်းဖို့အတွက်ကဟိုအမြန် format ပြောင်းလို့ရတဲ့ format factory ကိုပါတော့သုံးလို့မရဘူး။တုံးလို့များတော့သူ့ပါပါတဲ့ format အတိုင်းကျွန်တော်သုံးတော့ကျွန်တော် window media format ကိုပြောင်းတော့တုံးလို့ခါကျရင်အဲ့ဒါတနားယူဝဲလောက်ကြာတယ်။အမြဲယုံညီမယုံမတကယ်လို့ကြာတာ။အဲ့တော့ကျွန်တော်ဘာလုပ်ရလဲဆိုတော့ဒီနေ့သင်ခန်းစာကျွန်တော်အများကြီးတင်နေတယ်ဘာလို့လဲဆိုတော့မနေ့ကညကျွန်တော် program java programming ကိုတစ်ခန်းပဲတင်တော့မှာ video လုပ်တော့မှာ python programming ကျွန်တော်လုပ်ရမယ်ဟုတ် python programming ကျွန်တော်နှစ်ခန်းပဲတင်ရတယ်အဲ့တော့ငါးခန်းလောက် python programming ကိုလုပ်လိုက်ချင်။လုပ်လိုက်ချင်တဲ့အတွက်ကြောင့်ဒီနေ့ java ကိုကျွန်တော်အဆုံးသတ်အောင်မြန်မြန်လေးလုပ်ထားတာ။မနေ့ကညတော့နားလို့ရအောင် java ။နားမယ်လို့မဟုတ်ဘူးတစ်ခန်းတော့တင်ပါနော်။ okay ဟာကွန်ဗတာမကောင်းတော့ကြတော့ဒီဗီဒီယိုတစ်ခုကိုတနားရီဝဲလောက်ကြာရဲအခုကျွန်တော်မလုပ်လဲဆိုတော့ဗီဒီယို၅ခုလုံးဟို run လိုက်ဟိုအတန်တွဲလိုက်တယ်ပြီးတော့ screen record လုပ်လိုက်တယ်ပြီးရင်အဲ့ဒါတွေကို tain လိုက်တယ် convert မလုပ်ဘူး
ပြီးကြမှာညကျွန်တော်အိတ်တဲ့အချိန်ညမကွန်ဖာလောက်လိုက်တဲ့အိတ်နေနဲ့အဲ့ဒါဆိုရင်အားလုံးကမနေ့ကတော့အဆင်ပြေပါမယ်ဘူးတော့လည်းငိုလို့ရ Okay ဒီနေ့ switch statement နော်ဒီနေ့တခြားလေးလာပါ switch statement if statement အားလုံးကောင်းကောင်းတော့ပေါ့ပေါ့ထားတာဖြစ်နေတယ်လိုတဲ့အချက်ကြီး plus လား minus လား multiply လား exponent လားအမ် module လားအားလုံးတခြားတည်ထားမှရမယ်တကယ် programming တည်ဆောင်ရခင်ဗျာလိုအပ်တယ်လို့လိုအပ်တဲ့အချိန်ညလိုအပ်တာတွေကိုဆွဲသွင်းရမယ်ဟိုရာမေ့နေလို့ဒီရာမေ့နေလို့ဟိုရာမကြည့်လို့ဒီရာမတွေ့လို့ငါဘော programmer ပဲဖြစ်နေတယ် programmer အစ်တော့ဖြစ်မှာမဟုတ်ဘူးပြီးတော့ကျွန်တော်ကဒီသင်ကန်းသားကိုပြီးဆိုလည်းမသွားဘူးကျွန်တော်အချိန်ကအားလုံးတင်ပေးမယ်အချိန်ကအချက်တွေစုံသွားရတယ်တကယ်လက်တွေ့ game ဆွဲတာကိုကျွန်တော်တင်ပေးမယ် android programming ဆွဲတာကိုကျွန်တော်တင်ပေးမယ် android program လေးတွေဆွဲတာအောင်တကယ်ဟိုကဘာမှာအလုပ်ဖြစ်နေတဲ့သင်ကန်းသားတွေကျွန်တော်တင်ပေးမယ်အာတကူရရှိရခင်ဗျားတို့ကိုကျွန်တော်တောင်းဆိုစရာရှိတယ်အခုတော့မတောင်းဆိုသေးဘူးကျွန်တော် website ကိုပြင်နေသေးမလို့ coder member ဆိုတဲ့နေရာကိုသွားကြည့်အသင်းဝင်မဲ့နေရာကိုအမှကျွန်တော်ဒီနေ့ညစစရေးမယ်အဲ့မှာတစ်ချက်တချို့အသိဝင်နေတဲ့မိတ်ဆွေတွေကကျွန်တော် website မှာအသိဝင်နေတဲ့မိတ်ဆွေတွေအတွက်ငယ်ကျွန်တော်တောင်းဆိုရရှိတယ်အများကြီးတော့ဟုတ်ပါဘူးခင်ဗျားတို့အသိဝင်လည်းရရလीเนาะဒါပေမဲ့ကျွန်တော်ကိုနည်းနည်းကူညီပေးဖို့တို့ကကူညီရဲ့ဆိုတာခင်ဗျားတို့တပြားမှပေးစရာမလိုပါဘူးပေးတဲ့ခံတာလည်းရှိပါတယ်ကျွန်တော်ဟို free ကိုပို့ပေးရင်သင်ကန်းသားအားလုံးအစအဆုံး free ကိုပို့ပေးပို့ပေးအခြေအနေရှိတယ်ဒါပေမဲ့သင်ကန်းသားမပို့ပေးဘဲနဲ့တော့အခမဲ့ download လုပ်လို့ရအောင် season ပေးပြီးတော့ကျွန်တော်နည်းနည်းပြန်ကူခိုင်းတာစီဥပမာ YouTube မှာ subscribe လုပ်ခိုင်းတာတို့ကျွန်တော် website ကိုတနေ့တစ်ချိန်လောက်လာကြည့်ခိုင်းတာတို့အဲ့လိုအကူအညီတောင်းလာတာရှိတယ်။အဲ့ဒီအကူအညီတောင်းလာတဲ့လူတွေအတွက်ကျွန်တော်ကတခြား website တစ်ခုနောက်ထပ် website တစ်ခုကျွန်တော်တည်ထောင်နေတယ်။အဲ့ website မှာ free ကိုသင်ခန်းစာတွေရောကျွန်တော် website မှာရှိတဲ့အားလုံးစာနဲ့ရေးထားတဲ့သင်ခန်းစာတွေအားလုံးရဲ့ PDF file ebook လို့ခေါ်ပါအောင်များလို့အဲ့ဒီ file တွေအားလုံး download လုပ်ရအောင်စီစဉ်ပေးတာရတယ်။တခုတော့ရှိတယ်အသင်းဝင်နဲ့အသင်းဝင်ကွာဟာချက်ကအသင်းဝင်ကကျွန်တော်ကပတ်စံ2000တောင်းတယ်။တောင်းပြီးရင်သူတို့ခွေချင်းချင်းတက်မှုပေးလိုက်တယ်။အဲ့ခွေထဲမှာသူတို့နှစ်သက်တဲ့ပါလေးရတစ်ခုပါသွားမယ်။ဥပမာ Java ဆိုရင် Java သင်ခန်းစာအခက်100လို့ပါသွားမယ်။ Android လို့နေရအစား game development လို့ development လုပ်တဲ့နေရအစားအားလုံးပါသွားမယ်။ PDF file စာနဲ့ရှင်းပြရတယ်အားလုံးပါသွားမယ်။ဒါပေမဲ့ကျွန်တော်တို့ YouTube တမန်အသင်းဝင်တွေအတွက်ကြတော့ကျွန်တော်တို့ပုံမှန် download လုပ်လို့ရအောင် site တစ်ခုထောင်ထားပေးတယ်။အဲ့ကနေပြီးတော့လာပြီး download လုပ်ကြ။ပြီးသင်ခန်းစာအားလုံးတစ်ခါတည်းမပေးတော့ဘူး။တစ်ဖြည်းဖြည်းချင်းကျွန်တော်ပေးသွားမယ်။ကျေးဇူးများတင်ပါတယ်အားလုံးနေကောင်းပါ